Okay ဒီနေ့ video မှာတော့ကျွန်တော် share screen လုပ်နေကိုပြပြသွားမှာပဲဖြစ်ပါတယ်ကျွန်တော် share screen ကိုဘယ်လိုလုပ်လို့ရမလဲလုပ်မယ်ဆိုရင်ကျွန်တော် zoom ကိုအရင်ဖွင့်လိုက်မယ်ဖွင့်ပြီးဆိုတော့ဒီအောက်မှာ share screen ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီဆိုတော့နံပါတ်1ကကျွန်တော် desktop ပေါ့ desktop ကိုနှိပ်လိုက်ပြီဆိုတာ ਨੇ ကျွန်တော်တို့ရဲ့ဒီ computer desktop ပေါ်မျက်နှာကြီးပြင်တစ်ခုလုံးကို share ပေးနေမှာပဲဖြစ်ပါတယ်ဒါပေမဲ့ဘာဖြစ်နိုင်လဲဆိုတော့ကျွန်တော်ရဲ့ computer desktop ပေါ်မှာ file တွေကလည်းအများကြီးရှိနေမယ် app တွေကလည်းအများကြီးရှိနေမယ်ဆိုရင်တော့ကြည့်ရတာသိပြီးတော့အဆင်မပြေပါဘူးရှုပ်ချက်ခံနေပါလိမ့်မယ်ဆိုတော့များတော့အားဖြင့်ကိုပြခြင်းတဲ့အပိုင်းလေးကိုပဲ share ပြတာပဲများပါတယ်လောလောဆယ်ကျွန်တော်ဒီမှာဘာမှ file မှမတွေ့နေရဘူးเนาะဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီ computer မှာကျွန်တော်ပြခြင်းတဲ့ဟာကိုဖွင့်မထားလို့ပဲဖြစ်ပါတယ်ဟုတ်ပြီကိုပြခြင်းတဲ့ဟာကိုကျွန်တော်နမူနာအနေနဲ့ကျွန်တော် PowerPoint နဲ့ YouTube နဲ့ကိုပြပေးပါမယ်ဟုတ်ပြီကျွန်တော်အဲ့တော့ကျွန်တော်တို့ရဲ့ computer မှာ PowerPoint နဲ့ YouTube နဲ့ကိုဖွင့်ထားလိုက်မယ်ဖွင့်ပြီးပြီဆိုတာနဲ့ Zoom ကိုပြန်လာမယ်ပြန်လာပြီးပြီဆိုတာနဲ့share screen ကိုနှိပ်လိုက်ပါမယ်။ဟုတ်ပြီဒါဆိုတော့ဒီအောက်မှာ Google နဲ့ PowerPoint နဲ့ကိုတွေ့နေရမှာပဲဖြစ်ပါတယ်။ဟုတ်ပြီကျွန်တော်အရင်ဆုံး Google လေးကိုတစ်ချက်လောက်ဖွင့်ပြပါမယ်။ဟုတ်ပြီ sorry အရင်ဆုံးကျွန်တော် YouTube လေးကို share ပြီးတော့ပြပေးပါမယ်။အဲ့တော့ဒီကောင်လေးကိုကျွန်တော် share လိုက်မယ်။ Okay ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube video ကိုတွေ့နေရမှာပဲဖြစ်ပါတယ်။ Okay ပြမယ်ဆိုရင်တော့ဒီမှာ play button လေးကိုနှိပ်လိုက်ပါ။သုံးမယ်ဆိုလို့ရှိရင် computer လောက်တော့ fashion နဲ့အဆောင်ဝင်ရမှာမဟုတ်ပါဘူး။ဟုတ်ပြီကျွန်တော်တို့မပြတော့ဘူးဆိုလို့ရှိရင်ဒီအပေါ်မှာ stop share ဆိုတာလေးရှိပါတယ်။ဒါလေးကိုတစ်ချက်နှိပ်လိုက်ပါ။ဟုတ်ပြီဒီမှာတစ်ခုပြဿနာရှိနိုင်တယ်ကျွန်တော်တို့ကဗီဒီယိုပြတဲ့အတွက်ကျွန်တော်တစ်ဖက်သူကိုအတန်လဲကြားစေချင်တယ်ပေါ့နော်များသောအားဖြင့်ကျောင်းသူကျောင်းသားနဲ့ဆရာဆရာမတွေမှာပြဿနာဖြစ်တာဆရာမဒီဘက်ကနေပြီး screen share တယ်တစ်ဖက်ကကျောင်းသူကျောင်းသားတွေကဘာမှမကြားရဘူးဖြစ်တတ်တယ်ပေါ့နော်အဲ့ဒါကကျွန်တော် setting လေးတစ်ခုကိုကျွန်တော်ရွေးပြအောင်ရွေးရပါမယ်အမြဲတမ်းဖြစ်တဲ့ပြဿနာပါကျွန်တော်ကိုယ်နဲ့တစ်ခါတလေမှ good ဖြစ်နေတော့မှာပဲဟုတ်ပြီဆိုတော့ share screen ကိုနှိပ်မယ်နှိပ်ပြီးဆိုတော့ကိုကဗီဒီယိုပြမယ်ဆိုလို့ရှိရင်အတန်ကြားစေချင်တယ်အဲ့တော့ဗီဒီယိုပြမယ် YouTube ဒီဟိုပါဘောနော် tab ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးပြီဆိုရင်ဒီအောက်လေးမှာ share sound ဆိုတာလည်းရှိပါတယ်ဒါလေးကိုတစ်ချက် tick လုပ်လိုက်ပါမယ်ပြီးတော့မှ share ကိုနှိပ်ပါဒါဆိုလို့ရှိရင်ကျွန်တော်ဒီ video တွေဖွင့်လိုက်ပြီဆိုတာနဲ့ကျွန်တော်လည်းအတန်ကြားရမယ်တစ်ဖက်ကကြည့်နေတဲ့သူလည်းအတန်ကြားရမှာပဲဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကိုထပ်ပြီးတော့ပြပေးပါမယ်ကျွန်တော် PowerPoint လေးကိုပြပေးပါမယ်ကျွန်တော် share screen ကိုနှိပ်မယ်နှိပ်ပြီးဆိုတော့ကျွန်တော်ဒီမှာ PowerPoint ကိုရွေးမယ်ပြီးရရင် share ကိုနှိပ်လိုက်မယ်ဟုတ်ပြီဒါဆိုတော့ကျွန်တော်ရဲ့ PowerPoint ကိုဒီမှာမြင်တွေ့နေရမှာပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တခုဒီမှာရှိတာကကျွန်တော်တို့ဒီမှာ share screen လုပ်နေရင်းနဲ့ပဲကျွန်တော် PowerPoint တွေကိုကျွန်တော်ပုံစံအမျိုးမျိုးလေး annotate လုပ်လို့ရပါသေးတယ်ပြောချင်တာကတော့ကျွန်တော်ဒီမှာ screen share နေရင်းနဲ့ဒီဟာလေးကိုတွားလိုက်မယ်ဒီမှာ annotate ဆိုတဲ့ဟာလေးရှိပါတယ်ဒါလေးကိုချက်နှိပ်လိုက်မယ်နှိပ်ပြီးပြီဆိုတော့ဒီမှာကိုပြချင်တဲ့ဟာလေးပေါ့နော်ဥပမာဆိုပါစို့ဗျာကျွန်တော်ဒီမှာဥပမာဆိုတော့ကျွန်တော်ပုံဆွဲပုံတစ်ခုခုဆွဲတာဥပမာဒီကောင်ကိုကြည့်ပါဒါမျိုးဆိုရင်ဒီလိုလေးပြလိုက်ပြီဆိုကလေးတွေသူတို့ရဲ့ attention နဲ့ပို့ပြီးတော့ရလာမှာပဲဖြစ်ပါတယ်ဟုတ်ပြီဒါလေးကိုလည်းကြည့်ပေးပါဒါကိုကျွန်တော်ဖြတ်ချင်တယ်ဆိုလို့ရှိရင်ဒီမှာ clear ကိုနှိပ်ပြီးရတယ် clear all drawing ကိုနှိပ်လိုက်ပါတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် highlight လေးလုပ်ချင်တယ် highlight လုပ်ချင်တယ်ဆိုကျွန်တော် draw ကိုပဲပြန်လာပေးပါဒီမှာကိုအဆင်ပြေတဲ့ button လေးကိုရွေးချက်လိုက်မယ်ဒီမှာဒါဆိုရင်တော့ကျွန်တော် highlight လေးလုပ်မယ်ဒါလေးနဲ့ကျွန်တော်ဒီမှာ highlight လေးလုပ်ပြီးတော့ပြလိုက်ရုံပါပဲနောက်တစ်ခုကျွန်တော်ဒီမှာပုံစံလေးပေါ့နော်စဝိုင်းလေးနဲ့ပြချင်တယ်ဟုတ်ပြီဒါလေးတို့ချက်ဒီမှာအယောင်ပြောင်းချင်တယ်ဆိုလို့ရှိရင်ဒီဘက်ဘေးမှာကျွန်တော် color လေးတွေကိုပြောင်းပေးမယ်ပြောင်းပေးပြီးဆိုတာနဲ့ဒီလိုလေးကျွန်တော်တို့ပြလိုက်ပါမယ်ဒါဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေက visually သူတို့တက်ကွဲမြင်ပြီးဘယ်ဟာကိုဆိုလိုချင်တယ်ဆိုတာကိုသိမှာပဲဖြစ်ပါတယ် Okay ကျွန်တော် share တာကိုရက်မယ်ဆိုလို့ရှိရင်တော့ဒီအပေါ်မှာ stop share ကိုရက်လိုက်နှိပ်ပေးပါဟိုဒါဆိုလို့ရှိရင်တော့ share screen ကပြီးသားမှာပဲဖြစ်ပါတယ်ဟုတ်ပြီနောက်ထပ်တစ်ခုထပ်ပြီးတော့ပြချင်ပါသေးတယ် share screen ကိုထပ်နှိပ်မယ်ပြီးပြီဆိုတာနဲ့ဒီဘက်ကကျွန်တော် iPhone တို့ဒါတွေကတော့ကျွန်တော်တိတ်သုံးထားမရှိဘူး whiteboard ဘယ်လိုသုံးရလဲဆိုတော့ကျွန်တော်တီးတဲ့ video တစ်ခုမှထပ်ပြီးတော့ရှင်းပြပေးပါမယ်နောက်တစ်ခုကဒီမှာ advance ပေါ့နော်ဒါလေးကိုချက်နှိပ်လိုက်မယ် advance နှိပ်ရပြီဆိုတော့ portion of screen ပေါ့ဒီကောင်လေးကိုနှိပ်လိုက်ပြီးကျွန်တော် share လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ပြချင်တဲ့ screen ရဲ့တစ်စိတ်တစ်ပိုင်းလေးပေါ့ကျွန်တော်ဒီအပိုင်းလေးကိုပဲပြချင်တယ်ဆိုရင်ဒီဟာလေးပဲတစ်ဖက်သူတွေကမြင်တွေ့နေရမှာပဲဖြစ်ပါတယ်ပုံမှန်ထပ်ပြီးတော့ချုံလို့ရတယ်ဒီနှစ်ခုပဲပြချင်တယ်ဆိုလို့ရှိရင်လည်းဒီအပိုင်းလေးနှစ်ခုကိုတစ်ဖက်သူကမြင်နေရမှာမပြတော့ screen share မလုပ်တော့ဆိုရင်ဒီမှာ stop share ကိုနှိပ်လိုက်ပါဒါတော့ basic ပိုင်းပေါ့နော်ကျွန်တော်များသောအားဖြင့် online teaching မှာသုံးတဲ့ screen share နည်းတွေပဲဖြစ်ပါတယ်ကျွန်တော်ပြန်ပြီးတော့ recap လုပ်ပေးပါမယ်ဒီမှာ desktop ဆိုလို့ရှိရင်ကျွန်တော်တို့ computer screen တစ်ခုလုံးကို share မယ်အောက်ကတော့ကျွန်တော်တို့ဖွင့်ခြင်းနဲ့ပြခြင်းနဲ့ကလေးတွေကိုပြခြင်းနဲ့ file လေးတွေကိုကျွန်တော်တို့ဖွင့်ထားမယ်ဖွင့်ပြီးဆိုတော့ကျွန်တော်တို့ရွေးချက်မယ်ရွေးချက်ပြီးရင် share ကိုနှိပ်မယ်ဒါပေမဲ့ video file တွေပြခြင်းနဲ့အတန်တွေတစ်ဖက်လူကိုကြားစေခြင်းနဲ့ဆိုရင်ဒီအောက်က box လေးကို tick လုပ်ပြီးတော့ share ကိုနှိပ်ပေးရမှာပဲဖြစ်ပါတယ်ဒါမှမဟုတ်အနေနဲ့တစ်စိတ်တစ်ပိုင်းကိုပဲပြခြင်းနဲ့စာမျက်နှာတစ်ခုလုံးမပြခြင်းဆိုရင်ဒီမှာ portion of screen ဒါလေးကိုရွေးချက်ပြီးတော့ကိုပြခြင်းနဲ့အပိုင်းလေးကို select လုပ်ပြီးတော့ share လို့ရပါတယ်ဒါဆိုလို့ရှိရင်တော့ online teaching မှာအသုံးတည့်မဲ့ screen share နည်းကိုသိသွားလောက်ပြီးလို့ယူဆပါတယ် okay နောက်ပြီးဒီမှာပြန်ဆောင်ကြမယ်နော် bye bye